သူလာချီလွင့်ပြီးတော့ကျွန်တော်ဒီဖုန်းနဲ့အချိန်ပေါင်းများစွာဆက်ထားတဲ့ဗီဒီယိုလေမှတ်မိတယ်မလားသူကသူဘာများအောင်မိတယ်တော့မသိဘူးဆီယာမာဟိတာလည်းဖြဲချောက်ပြကျင်တာတနင်္ဂနွေလုံးရှိမှာတကယ်တော့အဲ့ဒါကြီးကကိုဝမ်းသွားတာသူ့ရဲ့စိတ်ပါတတ်တိုက်ကလည်းလေဖုန်းဆက်နေကန်လိုက်ပါလားမကန်ရဘူးလားတက်သိမရှိဘူးလားဒဲရှင်းလိုက်ပါလားအခုဒီကောမန်နေလာရေတော့လာပြီးတော့ဒီနိုင်ငံကိုဘာများအောင်မိနေလဲတော်မဘူးเนาะတော်တာရလားပြောနေဒါအမေရိကဒီလိုမျိုးသူ့မျက်နှာရင်းနဲ့တကွာဖုန်းနဲ့အချိန်ပေါင်းများစွာဆက်ကျွန်တော်ရဲ့ဖုန်းနံပါတ်ကြီးကိုလည်းပြပြီးတော့နောက်ဆက်တာသည် harassment အမှုမြောက်တယ်ဆိုတာသူနားမလည်တုံးတာလေဒီခါရဲခေါ်ပြီးတိုင်ချရတယ်ရဲတွေကလည်းလာတော့လေလူတကာလည်းညှို့ထုတ်လို့မရဘူးကဲဘယ်သူဆက်တာလဲတီးလို့လာတယ်တီးတယ်လို့ဒီမှာကတော့ light ကြီးကိုပြချရတယ်ပြီးတော့မလေးဒီကောင်မကျွန်တော်အဖေကိုရရဆက်ဆက်ဆက်ဆွဲထားသေးရနော်အဲ့ကြောင့် Facebook မှာ post ဆင်ပြီးတော့ရှင်းပြပါပြီယုံနာမယုံနာအဲ့ခတုံးကားတွေအပိုင်းတော့သူ့ဘာတွေဘာပြောထားအောင်မလဲဒီကောင်မကလည်းပြဿနာပြောထားတာတက်တိမ်ရှိတက်ကာမရှိဘဲနဲ့ကျွန်တော်အဖေရတဲ့တင်မောသားကြီးစုံတဲ့ပတ်စံကိုရော်ကြီးမပေးဘဲနဲ့ကျွန်တော်နိုင်ငံခြားမှာကြောင်းထားပေးရတယ်အမလေးအမေရိကမှာ international student အနေနဲ့ကြောင်းထားတဲ့စိတ်ကိုဘလောက်ရှိလိုက်နေနားလေလို့လားလာပြီးတော့ဒီနိုင်ငံကိုအောက်ကမေမောက်လာ international student အနေနဲ့ student visa နဲ့လာသူ့လိုမျိုး humanitarian parole visa တကားရင်းမျောကန်းတင် visa နဲ့လာတဲ့ကောင်မဟုတ်ဘူးเนาะအမေရိကမှာကြောင်းထားတဲ့စိတ်ဘယ်လောက်ရှိရသူနားလေလို့လားငါအမိဘနှစ်ပါးလောက်ထားပေးတာအဲ့ဒီရော်ကြီးတွေရလေလေတင်မောသားကြီးစုံနေစားမှန်တယ်အဲ့ဒါမလေးဘူးတင်မောသားကြီးစုံတာမှန်တယ်တင်မောကုမ္ပဏီကနေကိုရီးယားဘက်ကနေပေးတဲ့ရော်ကြီးအပြင်အဖေကနေထပ်ဆောင်ပြီးတော့ရော်ကြီးတရားကိုတင်းပြသည်စုစုပေါင်း3600ကျော်ကိုစာနယ်ဇင်းရှင်းလင်းပွဲလုပ်ပြီးတော့ဘိုးရထောင်ကကျွန်တော်တို့ရဲ့ရုံးကမ်းမှာစာနယ်ဇင်းရှင်းလင်းပွဲလုပ်ပြီးတော့ကိုတင်ပေါ်သားမိသားစုတွေကျန်ရင်းစုမိသားစုတွေပေးလိုက်တာနော်အောက်ကမင်းမောင်လို့ရုပ်ရှင်မင်းသားတရားရဲ့အဖေအတွက်စာနယ်ဇင်းတွေစုရတာလွယ်ပါတယ်ဒီလိုကိစ္စမျိုးပါလေငကိုလေးဖြစ်ရှင်းလို့ရတဲ့ကိစ္စမျိုးမဟုတ်ဘူးရော်အင်းသားရော်ကြီးဆိုပြီးတော့စာတုံးမှာလမ်းပတ်ထုတ်ပြီးတော့ပေးလို့ရတဲ့ဟာမျိုးမဟုတ်ဘူးနော်စာနယ်ဇင်းရှင်းလင်းပွဲပါလုပ်ပြီးတော့ပေးလိုက်တာစာနေသိနေအများကြီးတတ်တယ်ရှိတယ်။ဘာမှပုံမသိပါသည်နာမည်ဖြတ်ချင်တာလေ။သူနဲ့ကုန်နဲ့တရားဖြစ်တဲ့အမှုမှာအောက်ကမင်းမောင်အကြောင်းနောက်ဖဲလန့်ကြတာတခုမှမရှိတဲ့အခါကျတော့တေသွားပြီဖြစ်တဲ့အဖေကိုလည်းစွဲထည့်။ဒီမှာငါ့ရဲ့မိဘတွေကလေခိုးတတ်တဲ့မိသားစုတွေကနေပောက်ဖွာလာလည်းမဟုတ်ဘူးနော်။သူများရဲ့ပတ်စံနေနဲ့လေကိုကျိုးတဲ့သုံးတဲ့လူစားမျိုးတွေလည်းမဟုတ်ဘူးနော်။ငါ့မိဘတွေကငါ့ကိုခိုးအောင်မတင်နေတာ။နင့်မိဘတွေကနင့်ကိုခိုးအောင်တင်မင်းတင်ပေးထားမှာ။ဟွ။လာပြီးတော့ရေရဆက်ဆက်ပြောရဲသေးတယ်။ကိုယ့်ကိုမှန်တယ်ပြန်ကြည့်လာအောင်အောက်တန်းစားတခိုးမှလာပြီးတော့အခုကျွန်တော်အချက်ကြကြကွက်ကြကြအကုန်လုံးပြောတဲ့ခါကျဘာမှဖြေရှင်းလိုက်တော့ဖြေဘာဆောက်တယ်မှထောက်မလာဘူး။လာပြီးတော့ဟွ။သူစားနေတဲ့ပေးထဲမှာမှလူတွေရဲ့အသက်တွေဘဝတွေချွေးနေစားတွေလူပေါင်းများစွာမျက်ရည်ပါနင့်နားလေလို့လားအောက်တန်းစားတခိုးမှလာပြီးရေရဆက်ငါ့အဖေကိုလာစော်အားရဲသေးတယ်။လာမယ်လာမယ်ထပ်ပြောမှလာအောင်မှကြည့်နေဒါတော့အခုမှတွေ့လိုက်တော့ကျွန်တော်လည်း live ကိုမကြည့်မိဘူးအမှန်တိုင်းပြောရရင်လေဒီကောင်မမြန်လာကြက်တေရုပ်လို့ကောမကြည့်တာဒါပေမဲ့အခုကျတော့တရားဆွဲဖို့အတွက်ထောက်ထားရေး live စုနေတာတော်တော်များများတော့ရှိပြီးပါပြီကျွန်တော်ဘက်ကကျတော့လှုပ်လို့ရသူ့ဘက်ကမရအောင်လှုပ်မှလှုပ်မှမလေးပေါ်တင်ပြောတာဒါလေအခုကျအဲ့ကြမှာကြည့်မိတဲ့ခါကျမှဒေါသထွက်လာလေအဲ့ဒါပြောမယ်ဆိုတော့လာပြောပြပြီးတော့အဲ့ live နဲ့အချင်းတော့လေလေကျွန်တော်ကလေပြောပါရင်ကံတရားလေကျွန်တော်သိဖယ်ပေးသွားတာနော်အိမ်เนี่ยကျွန်တော်အားတယ်အလုံးမရှိဘူးတင်းတင်းအောင်အားတယ်အိမ်မှာပဲဟိုအိမ်သူဖုံးစတဲ့အချိန်ကြာမှလေကျွန်တော်က laundry မှာလေအဝတ်လျှော်နေ laundry လုပ်ဖို့ကအဝတ်လျှော်ဖို့ကဘယ်လောက်လောက်ဝေးရ9မိနစ်လောက်လမ်းလျှောက်ရတယ်ပေါ့နော်9မိနစ်6မိနစ်လောက်ပေါ့လမ်းလျှောက်ပြီးတော့အမှ laundry ကလေစက်ကပြည့်နေပြီအချိန်ကပြည့်နေ dryer မှာဟို60တင်မှာထည့်ထားပြည့်နေကျွန်တော်ကအလန်းရတယ်ပေးထားတာကိုမြည်နေတာကိုကျွန်တော်အပြင်းတူပြီးတော့သွားမယူတာမယူဘဲနဲ့နိုင်ဝက်လောက်ပေါ့နော်ဟိုအီလေးကြလေးစွဲပြီးတော့ဟိုအပင်လောက်ကောင်းလုံးနဲ့ပြီးတော့မှသွားယူတဲ့အခါမှာဖုံးကအိတ်ကထဲမှာကျွန်တော်ကလေ laundry ကိုပုံမှန်ဆိုရင်လေနှစ်ပတ်တစ်ခါလှုပ်တာဟိုအလေးသေးရမှာပင်မန်းလို့အဲ့ဒါကြောင့်မို့နှစ်ပတ်တစ်ခါလှုပ်တစ်ခါလေးတစ်ပတ်တစ်ခါလုံးလှုပ်တယ်ဒါပေမဲ့အဲ့ဒီတစ်ခါကြာဖြစ်ချင်တော့လေးပတ်လောက်ရှိပြီ laundry အဝတ်မလျှော်ဖြစ်ဘူး laundry မလုပ်ဖြစ်တာတော့အဝတ်ထုတ်ကြအကြီးပဲသူဖုံးနေတော့ဆောက်ဆက်တာလေတရဆက်ဆက်တာတော့အဲ့ဒီအချိန်မှာဖုံးကအိတ်ကတည်းကဖုံးကအမြဲတမ်းဆိုင်လက်ကျွန်တော်ဖုံးကအမြဲတမ်းဆိုင်လက်တခါမှ ring ကိုလာတော့မရှိဘူးအဲ့လိုဆိုဖုံးတုံနေရတော့သိရတုံနေရတော့ all လို့ဟို amber alert လာပေါ့နော် amber alert ဆိုတာဒီတိုင်းမှာကလေးပြန်ပြီးဆွဲခံရင်ဖုံးကုန်ပြီအားလုံးကဖုံးတိုင်းကို alert ပေးရလေအဲ့လိုမျိုးအဲ့ဒါလားပေါ့နော်ဒါပေမဲ့ကိုကလည်းအဝတ်တွေကိုအိတ်ထဲထည့်နေတော့လေလက်ကမအားတာပကိုင်းအား
那老外都家记着嘞，哎呦嘞，偏偏人家没老小孩去嘞，小娘没恁那谁老家，累你了嘞，哦，哎呀，那个叫朋友嘞，朋友，哦，那也没是搞骗，哎，叫我们有道理，但朋友没好过，但老妈没好过，哎呀，等下就说嘿，地方嘛，我讲实话说，我都来不了那么地地块钱。等下这样嘞，还没开呢，没开呢，开人家嘞，都是叫台湾老马，多没开呢，你当然嘞，老马没变呢。哎呀，八卦嘞，比如嘛 ，Facebook 这些他妈都 live 人家有地多，靠野可查的，果然啊，野有对面拿的，果然都 information 嘞被查的，他把那把东西也没被拿去，他老没讲嘛，哼，少你，老野看野不咋变的。